ပြည်တွင်းစောင်းစီစစ်ကွက်တွင်စောင်းစီရှာပါလာတာနဲ့လိုအပ်သလောက်ဝယ်ယူလို့မရတဲ့အခြေအနေတွေဖြစ်ပေါ်နေပြီးဈေးနှုန်းကလည်းနှစ်ဆခန့်မြင့်တက်လာနေပါတယ်ပြီးခဲ့တဲ့လမှာစောင်းစီတပိတ်တာကို6000ကျပ်ခန့်သာရှိပေမဲ့လက်ရှိမှာ12000ကျပ်ကနေ14000ကျပ်အထိဖြစ်ပေါ်နေတယ်လို့စားသုံးသူပြည်သူတွေထံကနေသိရပါတယ်ဈေးနှုန်းမြင့်တက်လာတဲ့အပြင်လိုအပ်သလောက်ဝယ်ယူလို့မရကြောင်းတက်တာတဲ့နှုန်းထားနဲ့တပိတ်တာကို6000ကျပ်နဲ့လာရောက်ရောင်းချပေးနေမှုတွေရှိပေမဲ့လိုအပ်သလောက်မရဘူးလို့အေယာဝီဒိတ်နေတာကြီးညောင်တောင်းမြို့နယ်ကဒေသခံဦးသိန်းအောင်ကအစီအတိုင်းတရင်ထဏာကိုပြောပါတယ်ဘယ်လိုတော့ရပါသည်။ဟိုနေပြောချင်တာကတော့ဒေးလေးကြီးတာပဲရှိပါမယ်လို့။သူတို့ဟိုနေပေါ့တတ်မှတ်တယ်ဆိုရဲတတင်းနဲ့တော့တယ်ပကတိချင်းနေပါတော့ရေးပြမှာပြေပစားနေရတဲ့ဒေးလေးကတော့အများကြီးကြောက်ပါပဲ။အိုးတတိယတော့ရှိပါတယ်။တမီးရဲ့ဟိုညာတော်ကြီးတစ်ခုပါ။ဟိုနေပေါ့လေရက်ကော့ကလေးတစ်ခုပါ။ဟိုပြပါတလုံးတလေးကျင်လာပြီးတော့အဲ့မှာစီးသေးအော်ရောင်းပေးမယ်လူပြကို50ပါပေါ့ကွာဘာသာဒီအဲ့လိုဥစ္စာမျိုးကတော့ဘုရားမျိုးကို3000နဲ့ပါနဲ့50ပါကို3000နဲ့ရောင်းပေးတာမျိုးတော့ရှိပါလေဒါပေမဲ့အဲ့ဒါကဦးနေမော်လေခဏတစ်ပြုတ်ပဲလေအိုးဒီလိုပြောချင်တာကဒီလိုရောင်းပေးနေပါတယ်ဆိုပြီးတော့ကောင်းမယ်ဒီတိုင်းနဲ့ပြပြီးတကယ်တကယ်ကိုလိုချင်တဲ့အချိန်ကိုလိုချင်တဲ့လောက်ကြွားဝယ်တဲ့အချိန်မှာတော့အဲ့တော့1350 10000လေ1400အဲ့လိုဝယ်ရပါတယ်ဈေးကွက်အတွင်းစောင်းစီရှာပါလာတာကပြပကနေစောင်းစီတင်သွင်းတဲ့ပမာဏရော့ကျလာတာနဲ့ပြပကနေတင်သွင်းတဲ့ကုန်ပစ္စည်းတွေကိုကတ်တက်လိုက်တာနဲ့တွင်းကုန်လိုင်စင်ခွင့်ပြုချက်မရမီစိတ်ကန်းကိုရောက်ရှိလာတဲ့ကုန်စီတွေကိုရွေးယူမဲ့အခြေညာချက်ကြောင့်ဖြစ်နိုင်တယ်လို့တုံ့တက်မှုတွေလည်းရှိနေပါတယ်ဈေးကွက်အတွင်းစောင်းစီကိုရောင်းချရမှာဝယ်ယူတင်သွင်းထားတဲ့ဈေးနှုန်းရဲ့20ရာခိုင်နှုန်းထက်ပိုပြီးတော့မရောင်းချကြဖို့နဲ့ရောင်းချရင်အရေးယူမယ်လို့တက်ဆိုင်ရာကပြောဆိုထားပေမဲ့လည်းထိရောက်မှုမရှိဖြစ်နေပါတယ်။ဒါကြောင့်အထူးအဖြစ်ဈေးနှုန်းမြင့်တက်လာစေဖို့ဖန်တီးနေတဲ့တင်သွင်းခွင့်လိုင်စင်ရထားတဲ့ကုမ္ပဏီကြီးတွေနဲ့ပြန်လည်ဖြည့်ဖြူးရောင်းချတဲ့ကိုယ်စားလှယ်တွေကိုစနစ်တကျအကင်တွယ်တင့်တယ်လို့ဈေးကွက်လေ့လာသုံးသပ်သူဦးမျိုးဟန်က CRI တရင်ထဏာကိုပြောပါတယ်။ပြောချင်တာဒါကိုဒီတင်သွင်းနေရတဲ့ကုမ္ပဏီကြီးတွေကဒါလေးနဲ့ရောင်းလိုက်လို့လေဒီနေ့မှနားလည်နေတဲ့ဒေသကြောင်ကဒါမို့ရင်အဲ့ဒီတခင့်ကြီးရဲ့ကြံကြီးရဲ့လက်ကကိုယ်တလေတွေကဒေသကြီးလာလားဒါမို့ရင်လက်လီကြံကြီးလာတယ်ဘယ်တော့ကတပိတ်စီတဘုံကိုတပိတ်တာကို6000နဲ့ဝယ်ပြီးတော့သူကဟိုတပိတ်တာကို12000 13000နဲ့ပြန်ရောင်းနေတာကဒါပုံမှန်လက်လီလက်စားသမားကအူရမောလက်လီသမားကအများကြီးပဲအများသူဖြစ်တဲ့အတွက်အဲ့ဒီလက်လီသမားကဒီဈေးဝယ်ကိုဒီမှာကျအဲ့လိုကြည့်အောင်မဖန်ဆင်းနိုင်ဘူးလို့လေးလေးတို့သဘောပေါက်တယ်ဒီဈေးဝယ်ကိုဒီလိုကြည့်အောင်ဖန်ဆင်းနိုင်ကြရလက်ကားသို့မဟုတ်ရင်ကျွန်မတို့ဘယ်လိုကျွန်းနေရလဲဒီစပုတ်လိုက်ကြင်ကြဒီရားကသာလဲဒီဥစ္စာကိုဖန်ဆင်းနိုင်တယ်ချင်းချင်းလေးပါလေအဲ့တော့အဲ့ဒီငှက်ချက်တွေပဲထုတ်ပြန်လိုက်ရင်ချင်းချင်းကြကြိုက်ကြလိုက်မယ်ဆိုရင်ဒါရပါမယ်။လက်ဒီဘောင်းနဲ့ဒီလေကြောင့်တော့ဒီဈေးဘွက်ကဘယ်တော့မှကျွန်တော်ဒီမှာမသွားနိုင်ဘူး။အဲ့ဒီလက်နဲ့ဝယ်ကြည့်ရင်းခွင့်ရတဲ့အင်ဘုတ်ကုမ္ပဏီကြီးကလာတာပဲ။လိုင်စင်ကကုမ္ပဏီကြီးကလာတယ်။ဒီလေကိုဖန်တင်းနေတာဖြစ်တယ်ကွာ။ဒီကကျင်းပါလေဒီလေ။ပြည်တွင်းမှာတစ်နှစ်ကိုစားအောင်စီတန်ချိန်3သိန်းခန့်ထောက်လောက်လျက်ရှိနေပြီးစားသောက်မှုအနေနဲ့တန်ချိန်12သိန်းခန့်ရှိတဲ့အတွက်ပြည်ပကနေတန်ချိန်9သိန်းကျော်နှစ်စဉ်တင်သွင်းနေရတယ်လို့ကုန်တွယ်ရေးဦးစီးဌာနထံကနေသိရပါတယ်အဓိကအဖြစ်မလေးရှားနိုင်ငံနဲ့အင်ဒိုနီးရှားနိုင်ငံတို့ကနေတင်သွင်းပြီးအမေရိကန်ဒေါ်လာတန်600ကျော်ခန့်နှစ်စဉ်တင်သွင်းနေရတာဖြစ်ပါတယ်